เจซูคริสต์นั้นเนี่ยปี่สงได้ญาติชิ้นก้าวจี้มิงละทะคีชุคริสต์တော်ท่านองค์บ้ามาตะหยอดပါซิพระทะคีเยเจซูรอจ้องจันทร์เจนวารีละ6ရက်นี้ดูยောက်สิลาบาบิปุษาวนอมุดอพระทะคีโกทุเปเจซูติมมาเรเจชุคว้าอยู่เรดูอาลุงโกพระทะคีตาบีก้าวจี้ไปบาซิสุตองจาบาซุพระทะคีเจซูติมมาเรทีนี้ญาติฝันเจ้ายาเมดิยาสกาติดิสောက်เสียผิดเสียบาจ่อเปียวจินแทกก็รอเปียวจินผิดเสียบา เนี่ยเต็มมากี่นารอเต็มกางจีเต็มวันนี้ยาจีทว่าแข่งขันเจเนอร์ว่าโคโรเนี่ยเมียร์อ่ะสัตว์ตัวสี่เด็ดอัตตาที่ที่พิเศษออกมาบ้างตะกี้ชุดนามาอาพิเศษสุดดาวเนี่ยวิ่งหน้าบาร์เลยพี่อามีพี่อาทิตย์เนี่ยเจสรอกูชิมว่าบาร์เลยจันรุแต่มันจังสามารถดูยาเลยดีแต่มองตัวพันเป็นเนี่ยจังจะลีลาเนี่ยพี่บาร์เลยแล้วจังสามารถเช่นเช่นชาชาดูยาเลยแต่มองตัวพันเป็นเนี่ยปัตตาบีดูยาเลยยาเลยมีอาจีชิบาร์เลยไอ้ที่เนี่ยจันรุงาคุลีล
ตะพานเบเนี่ยปัตตะบี้တော့ဗောเนาะမနေ့ကကျွန်တော်ပထမဆုံးလေ့လာတာအာရန်အေးဝါနဲ့တမောတပန်းဘေအာရန်အေးဝါအပြစ်ကြောင့်ကြဆင်းသွားတဲ့အခါသူတို့ကိုသူတို့လုံဖို့အတွက်တပန်းဘေနဲ့တပန်းယွတ်နဲ့သူတို့ကိုသူတို့ကားပါတယ်ဒါပေမဲ့မလုံပါဘူးမလုံဘဲနဲ့ရှက်ကြောက်ချင်းမဲ့တွေ့ရတယ်ဒါကြောင့်တပန်းယွတ်ကမလုံစေပါဘူးတခိယေရှုအသွေးတော်ကတော့ကျွန်တော်တို့ကိုလုံချုံမှုပေးပါတယ် ดาวตะพานยั่วดิตรุโกยายีเว้กวยกาไปดิตะคีชุตุยรอก็တော့ကျွန်တော်တို့ကိုထာဝရပါဖြစ်လေလုံချုံကွယ်ကာခြင်းခွင့်ပေးတယ်ဆိုတာကိုကျွန်တော်မနေ့အများကြီးလေ့လာခဲ့တာဖြစ်ပါတယ်အဲ့တော့ဒီကနေ့ဒုတိယတစ်ချက်ပေါ့เนาะဒုတိယကတော့ဇကဲနဲ့တင်မောသဖမ်းပဲအဲ့တော့လုကာခန်းကြီး19အငယ်4ကနေ6အငယ်10ကနေ6ဒီဖိုင်ရင်ကျွန်တော်တို့ဖြစ်ဖြက်လေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဇကဲနဲ
khama zake sore luga tuga the kishu twijin a bit twijin twijin no no do a tapami mo tachi aro zake ne but the bido dinage or chalija chanru senjem option is zake ye tapami ne but the bido chick samu bo no chalija senjem option automatic one check our zake at the daga the key shugu sing when zabi twijin zay shida wa mingla shi ဒီနေ့တခါလေးချူဟာဟလာဖယောက်စိတ်ဝင်စားဖယားထအချားရောက်ဘူးစိတ်ဝင်စားတယ်ဟာအချားရောက်ဘူးပြီးတော့ဆွဲလန်းတယ်ဒါပေမဲ့ဇကေကတော့တခီရှုစိတ်ဝင်စားတော့တခီရှုကသူ့ချီလာတွေ့တယ်ပဲအဲ့တော့ဒီကနေ့ကျွန်တော်ရဲ့သက်တာမှာဟလာတခီရှုကိုစိတ်ဝင်စားတဲ့သူကိုတခီရှုကတွေ့ခံတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီသင်္ဘောသွားမြေမောင်းနေသူတက်ကြည့်တယ်ဒီကြီးဒီခေါမျိုးမှာနာမည်ကြီးလူ၃ယောက်
ပရဒီဇကေဆိုရဲနာမည်ရဲ့အဓိပ္ပာယ်ကဘာလဲဆိုစင်ကြဲတော်လို့အဓိပ္ပာယ်ရတယ်။အဲ့တော့နာမည်ကတော့စင်ကြဲတော်ဒါပေမဲ့သူ့အသက်တာသူ့ဘဝမစင်ကြဲဘူး။ဒါပေမဲ့သခင်ယေရှုနဲ့တွေ့တဲ့အခါမှာသူကစင်ကြဲသွားတယ်။အဲ့ဒီကနေ့ကျွန်တော်တို့သက်တာမှာမဖြောင့်မတ်ခြင်းမတန့်ရှင်ခြင်းမစင်ကြဲခြင်းအလုံးဟာသခင်ယေရှုအဖြစ်စင်ကြဲခြင်းဖြောင့်မတ်ခြင်း တန်ရှင်ရှင်ရှိတယ်ဆိုတော့တွေ့ရတယ်အဲ့တော့အခုသူနဲ့ပတ်သက်ပြီးအဲ့လေးချက်ကိုဆက်မပြောခင်မှာကျွန်တော်တဖမ်းမင်ကြောင့်နည်းနည်းထပ်ပြောခြင်းတယ်တဖမ်းမင်ကသူကဒီအစ္စရေးမှာပောက်တဲ့အပင်ဖြစ်တယ်သူကဒီတဖမ်းသီးကစိုက်ပြီးသွားရင်တဖမ်းမင်နဲ့ပတ်သက်ပြီးအနှစ်ချုပ်လေးလေးချက်ကျော်ပြောခြင်းတယ်ဒါပေမဲ့ဒီဘုရားချက်ကတဖမ်းမင်ကစိုက်ပြီးသွားရင်သူကဆွတ်ရတယ်ပဲအကြီးဟာတ
ကျောင်းကျနာအရင်နေ့မြောက်နာမှုများတဲ့မဆွရဘူးဆိုရင်သူ့တော်အများကြီးဆုံးရှုံးသွားပြီတကယ်ကျွန်တော်ရဲ့သက်တာမှာလည်းသခင်ယေရှုကကျွန်တော်တို့သူ့တော်နဲ့ရွေးဝယ်ထားတယ်ဒါပေမဲ့ကျွန်တော်ကဖျားရဲ့အလိုတိုင်းအသက်မရှင်မဲ့ကြိုက်သလိုအသက်ရှင်ရင်ဖျားရဲ့ရှေ့မှာကျွန်တော်ကကြီးစွာဆုံးရှုံးသွားပြီဆိုတာကိုတွေ့ရတယ်။နောက်တစ်ဖန်သည်ဟာစွတ်ခူးရမှာအဲ့ပိုင်ရှင်တော့ဘာဖြစ်လ
Adi ini jenuh tu dah malay. Tapi isu jenuh tu itu orang yang juga tapi dah lockdown jenuh tu agak macam jenuh gua, hala. Kegel deh asyik. Tu sih macam jenuh. Ati leh mati, apa leh mati, apa yang unsur ini nak dah songsong mube. Tahu jenuh ati ya, mempunyai mempunyai satu ya.
the ချက်တော့တီးချိန်တန်တီးပွင့်ချိန်တန်ပွင့်ဆိုဘယ်လိုပဲထင်လဲမကြောက်ကြရူတာမိမယူတာပဲထင်ကြတယ်ဒီကတော့တီးပြီးပွင့်နေဆိုတာကဖះရဲ့နိုင်ငံတော်အတွက်အကျိုးရှိရတယ်ဖះရဲ့အလိုတော်တိုင်းအသက်ရှင်ရတယ်ဒါကိုပြောချင်တယ်နောက်တဖမ်းပင်ကစိုက်လိုက်ပြီးရင်စွတ်မှဒီတဖမ်းပင်စိုက်တဲ့ပိုင်ရှင်တို့အကျိုးဖြစ်တာပြောချင်တာတဖမ်းပင်ဆိုတာတီးကိုတီးရတယ်မတီးရဲ့အချင်းကြီးပဲပိုင်ရှင်ကမကြို
ตะพันธ์นี้ကိုอิสราเอลတွေကအစိမ်းစားတယ်တချို့ကအချောက်လမ်းကြီးစားတယ်တချို့ကမုတ်ပြုတ်လုပ်ပြီးစားတယ်တပန်းဒီဟိုအော်ဒီအောင်ကြည့်ကြရအောင်ဖြစ်ကျွန်တော်ယုံကြည်သူတတ်တာကဘယ်လိုအခြေအနေမှာရှိရှိသူတပတ်တော့အရသာဖြစ်ရတယ်တာဝပုံဆောင်တော့ဒါဒီသမောတပန်းပေနဲ့ ကျရိအသက်တာကိုချိန်ကိုက်မယ်ဆိုရင်ဟာလာတပန်းကြီးအစိမ်းစားလို့လေးရတယ်အချောက်လမ်းကြီးစားလို့ရတယ်မုတ်လုပ်ပြီးစားလို့ရတယ်အဲ့တော့ယုံကြည်သူဆိုတာကလေဘယ်လိုအခြေအနေမှာရှိရှိသူများတို့အရသာနဲ့အကျိုးဖြစ်စေတော်သူဖြစ်ရတယ်ဆိုတာကိုနံပါတ်1အပြည့်ချက်နံပါတ်2တတိယချက်ကတော့ဘာလဲဆိုတော့တပန်းပင်တကယ်တန်ဆွမ်းတဲ့တပန်းပင်ကတနစ်မှာဆယ်လတိတိအသီးသီးတယ် အဲ့တော့တန်ဆွမ်းတဲ့တပန်းပင်တပင်သည်တနစ်မှာသွားဆယ်လအသီးသီးတယ်အဲ့တော့ဒီကနေ့ကျွန်တော်ရဲ့သက်တာမှာကျွန်တော်ကနေ့တိုင်းအသီးသီးတဲ့သက်တာနဲ့ဘာဖြစ်လဲအသက်ရှင်ဖို့လိုတယ်ဆိုတာကိုနှုတ်ကပတ်တော်ကကျွန်တော်တို့တွန်းအားပေးတယ်တနစ်မှာဆန္ဒရှိတဲ့ဆယ်လအသီးသီးတဲ့ဆိုကြဲကတပန်းသီးရစိုက်တဲ့နဲ့အသီးပဲတောင်းဒီကနေ့အဲ့လားကျွန်တော်တို့ဒီတပန်းပင်အကြောင်းကျွန်တော်လေ့လာနေ
again at the key shoot, do we would shake be like that? The palm and shake be like that. The palm. The palm and up into two going yard. Audio G. I mean, general up in the key shoe good lumias or two going yaye. Cherry at that dog at the palm bin at the dove. Down the Jansarema, hala. The palm bin at the be two yare, a jow yare, dema. The palm the riga, the nickel. เซลาตัวดีๆอ่ะดีเซลาดีๆเดี๋ยวจองดีเซลาลงมาตุ๊กอตีโกฮล่ะที่ตะพันธุ์ที่ไซด์เนี่ยป่ายရှင်เนาะลุกตาริอ่ะก้าวสว่าซ่าดาวนี้นี่เจนเราก็อเมนอตีๆเนี่ยแต่อัตตะชีโกหลูเรสว่าธรรมะตรงตะเดียฉัดตุยอ่ะนัมเบอร์4ยกถ่ฉัดก็บาเลยสรตะพันธุ์เป็นก็ยั่วห้องจุยเย็นยั่วติถั่วเลยตัว ฉาเปญเนี่ยยั่วห้องจุยไปมั้ยยั่วติถั่วไปแต่ว่าตะพั้นเป็นก็ยั่วห้องจุยเลยยั่วติถั่วเลยตัวอ่ะทีนี้เราจะตัดตาก็เลยฮล่ะเนี่ยห้องมาเราพยายามจะมันเนี่ยตัดได้อะไรฉุยฉะเพียเนี่ยตึกมาฮล่ะยั่วติเยอะจนอัตตะตะฮล่ะขันธ์5วิญญาณอัตตะเนี่ยพยาโกบาเพียเลยปูโซโตตูဖြစ်ဖို့လိုတယ်တော့ตะพั้นเป็นดียั่วห้องจุยเย็นยั่วติถั่ว ဒီကနေ့ကျွန်တော်ရဲ့တက်တာကလည်းဟောင်းနွားနဲ့အရာသခင်ယေရှုအားဖြင့်ပါပဲလေပပျောက်သွားအသက်တော်တက်တာကသခင်ယေရှုအားဖြင့်ပဲကျွန်တော်ကရှင်သာမီးရှောက်လမ်းမှာဖြစ်တယ်။နောက်တဖန်ပင်နဲ့ပတ်သက်ပြီးတာအတိအချက်၄ချက်နံပါတ်1တဖန်ပင်ဟာစိုက်ပြီးရင်အသီးသီးမှာအသီးမသီးရင်အိုက်ပိုင်ရှင်ရှုံးတယ်။ဒီကနေ့ကျွန်တော်တက်တာကလည်းဖျားရှိမှာအသီးသီးတဲ့တက်တာရှိမှာမရှိရင်ကျွန်တော်တက်တာဆုံးရှုံး
ယ်မုတ်လုံစားလို့ရတယ်ရေဒီကနေ့ကျွန်တော်တို့တက်တာကလည်းဘယ်လိုအခြေအနေမှာရှိရှိကဘာကြီးပြတ်ရင်အောင်ပြတ်သွားပါစေဘိန်ဓုတလုံးမှမပြတ်ရဘူးလို့ဖခင်ကသူ့ရဲ့နှုတ်တော်ထွက်နှုတ်ကပတ်တော်တလုံးမှမပြတ်စေရဘူးတဲ့ပြောချင်တာဂတိတည်တဲ့ဖခင်ရဲ့သားသမီးတွေကလောကမှာလူတွေရာဘယ်လိုအခြေအနေရင်ဆိုင်ရပါစေကျွန်တော်တို့ကိုကြည့်ပြီးအရသာရှိတဲ့အသက်တာပေါ်ထုတ်တော်သူဖြစ်ရပြောချင်တာတဖန်ကြီးကအစိမ်းစားလဲရတာရှိတယ်အချောက်စားလဲရတာရှိတယ်မုတ်လုံစားလဲရတာရှိတယ်အဒီကိယုံကြည်သူခရိယန်ကဘယ်လိုအခြေအနေရှိရှိကျွန်တော်ကအရသာပြီးတော်သူဖြစ်ဖို့လူတွေဆိုတွေ့ရတယ်။နံပါတ်3ကတော့တဖန်းပင်တန်ဆွမ်းတဲ့တဖန်းပင်ကတစ်နှစ်ကို10လအသီးသီးတယ်။အဲဒီကနေ့ကျွန်တော်ရဲ့အသက်တာမှာနေ့စဉ်အသီးသီးတဲ့အသက်တာနဲ့ဘာဖြစ်လဲ?အသက်ရှင်ဖို့လူတွေဆိုတွေ့ရတယ်။
Now, number Liga ro, the pambe, your hound chewing, your tit toddle. A degree generally a bawama, hound one yari alo, a payama chain, chewy chop like a banan chewyam, no good on a chewy chop. Your tit, lute, sick tit, hala. A tata, then eh? The key issue up here, Shaolanda do to people, Lures, Rago, a dalu that the pambe, and a pot of bean and leisure, a tubby piece of popia gemar. အဲ့တော့အခုလေလူကခန်းကြီးစက်ကိုငယ်၄အနေ၆ရှစ်ကနေကိုမှာကက်ချရယ်အဲ့ဒါလေးကိုဖတ်ကြည့်မယ်ထို့ကြောင့်ကြွားတော်မူရာလမ်းတွင်ရှေ့တွင်ပြေးပြီးကိုရောကိုမြင်အံ့နှောင်းကသဖမ်းမင်တပင်တို့တက်လေအဲ့တော့ဒီဂျီဒီကောမျိုးကိုသခင်ရှုဝင်တဲ့ခါဟာလာဇကဲကသခင်ရှုမြင်ကျင်စိတ်တွေ့ကျင်စိတ်ပြင်းပြရတော့တော့သခင်ရှုတွေ့ကျင်စိတ်ရှိတာဒီကနေ့ကျွန်တော်ဘုရားကိုတွေ့ကျင်စိတ်ရှိသူဘ
She do dango, paya, nether de misery. I na town gene say she da payao, twigin, say soup down gin, say cool gin, say she do mea, paya gongi be wasi. The job payo twigin, say machine. The job not on gin, say machine, soup down gin, say machine. Ah, loga, you obey segments are. Chedoni go mama, loga money, a jong, loga ye, a jowy arrange, or tibu lubari. Tame, loga ye, a genu, a nine you doa genema, mapa mi guru. Loga Pietanaria, nine you be loga emma, nine emechi, nutte, the tane, doama, mahobu, misui. Then a taraga lao doya, oma. Loga man niame, tame, loga, thick sequins are those to them of chipuluri. Loga you, thick swellanwara, loga ye, a nine you jingu, kaya, do to mea, my chipuluri. Loga man nirejong, loga man chipiate, yarito, sit down be yame, payana mane, cholo yame, mita pia yame. Quin lo di kayame, paye, tadi on in a general loga iman, yedibia. Yedibia. Dodi genera, genera, zagabio gingeria, ala, looks on ya aloa, loga da poma power. Ella yiji. Kali ha jungi du loop, yobi made 2 years agabio gin, 2 years looks charge aloa, loga da poma ni, eh? Payashima, genera, a tea tea do of chiella. พระอาจารย์บลูเมียมเลยแล้วจังกูสะเก้ตะกั้วตัวโลกะตาตุมติยาจินชื่อเลยตะเว้ยโลกะตามติยาจินชื่อเลยตูน้องตะเกียนชู่ตูเราเสกวนซาเองจารย์พระอาจารย์มีดีตะเสกวนซาพอตูคงคันตามติยาตูก้าวนี่ล่ะดาเราตูตะเกียนชู่ตูจินเสกชื่อตะกั้วตัวปะสันเสกวนซาอ่ะมั้ยลูกพอตัวคงคันนี่ตัวปะสันชื่อจีนน่ะเนี่ยมั้ยลูก ตะปะสันชื่อไม่จีนัดတော့ตะคีเยชูชื่อมาตูบวบละแม้สอตูบวบปอกตาตองตูตะคีชื่อตุ่ยจินใส่ชื่อだจองสะเก้ยะตะตาทูจาเลยตะคีชื่อตุ่ยจินใส่เปี้ยนเปียโลตะคีชื่อตูอึดขันบวบอะดิเนี่ยจรุตะตามา 2023 เปี้ยนเปียนึกกระปัดตอหน้าถองจินสึกเปี้ยนเปียเอ็นดีตูโกพยาธิเกณฑ์หลูจินน่ะติงนี่คิกกาละซูยั่วได้กาละหยอกตมาตรีศีหลูจ้างษาบอกตมาตรีศีตรีศีหลูบอกเรามุตมาตรีนึกกระปัดตอเนี่ยต้วยบีตรีเนี่ยอัตษิญหลูบอกอะเดี๋ยวจิจําเนี่ยนึกกระปัดตอเนี่ยต้วยสุกระเนี่ยนึกกระปัดตออเมียนหน้าถองนี่หลูบอกจินน่ะแต่จัง ဒီနေ့ကျွန်တော်တို့ကဟာဖယားနဲ့တွေ့ခြင်းစိတ်ပြင်းပြတော်သူဖြစ်ဖို့လိုတယ်ဆိုတာကိုတွေ့ရတယ်။နံပါတ်1ဒုတိယချက်ကတော့ဘာလဲဆိုအငငားမှာထိုရက်သူယေရှုရောက်တော်မူသောအခါမျှော်ကြည့်၍ထိုသူကိုမြင်တော်မူလေ။တကယ်ကျွန်တော်အားလုံးသိတယ်အရင်နေတယ်။တကယ်ရှုကတကယ်ရှုသူမြင်ခြင်းစိတ်ရှိတော့တကယ်ရှုကသူ့ပြန်ကြည့်တယ်။အဲ့ဒါထူကြတယ်။တကယ်ရှုသူ့ပြန်ကြည့်တယ်။ဘာသူကတကယ်ရှုမြင်
shing, hala, goo, jinzing, a payale, thing a chee one, and this down, and the goo, a jim, do not only days or a pampiare. Pampiare. Uzagelegi, the kishu, minjin, they shoot the kishu, do jam, majo, wabu. Do she need a tipping on lunch, the kishu. A dio shi jam and money, did you check up, aliso? Do a twigin, zig, pampiare jump.
Taking issue, yes, sick ones are Jen Kanyad, Ludi, Painy, we met the Kishu, do Bab in Gentale, the Pamim in Genhar. You're not too near the Kishu Jama, Ludi, a Painy. Ludi, a do, but do you look her? That meant the Kishu are too, do you genet do a mere the Pam and look with her? I the Pammy, a bowl, a bone sound, as a thick time, God, I won't bone sound. In general, the dama, payao, coo, gene, say shame, payane, twigin, say shame, paya, takumo, taku, tune, twiluya, outdo, nilam, piensentare, surago, tachano, namantin, eh? Twig are up shit. Now, Zakea, two do, di dines, so payao, do, twibu, mablue, mablue. Aro, payaga, two, twiluya, balibian tabile, the family libian tabile. In general, the dama, general, payan, the yamodo, yaw food, twa. Payaga, general, babile. ပြင်ဆင်ထားပြီးမယ်အဲ့ဒီမျက်မှောက်တော်ထဲမှာလွတ်မြောက်ခြင်းရဖို့အတွက်ဟာကျွန်တော်တို့သစ်တိုင်အားဖြင့်ကျွန်တော်တို့ပြင်ဆင်ထားတယ်ဒါကြောင့်ကျွန်တော်ကဘုရားကိုတိုးဝင်ချင်းကခွင့်ရတာကားတိုင်အားဖြင့်တိုးဝင်ချင်းကခဲ့ရတယ်ဒါကြောင့်ကားတိုင်လမ်းဖြင့်အိမ်သူရောက်ပြီးဒီပြင်အခြားလမ်းမရှိဒါကြောင့်ဒီနေ့ကျွန်တော်ဘုရားကိုတွေ့ခြင်းနဲ့သူတို့ဘုရားကသူပြင်ဆင်ထားခြင်းရှိနောက်တော
Tadi aja kita baca ya leso. Tapi Yesus ga tu orang seguan zara mau tu engu bah seguan zara. Piye macam? Zakai ubah seguan zara mau zakai engu bah seguan zara. Tahu tak Yesus zakai engu tu ada. Tapi kalau ini cerita ni, ha, tapi Yesus ngan di cek kali di cek tempat ni, di cek di bawah seguan zara macam mau di cek di bawah macam itu, tenta engu tu seguan zara. Jauh jangan tenta engu kau ngaji bija. Sekejap lagi dah rasa dia ada. Tapi yang tak kisah tu tak inilah lakukan si baby. Biarlah sekejap fuka baby tipe motor cira kanali. Tapi yang sekejap gaya ramai ajar. Hari ini ceru ya terdama. Piyan yang pada bisik sana piyampi ayat itu gaya me ya ramai ya me suraku naguat orang sekap yor. Tahu cili sekejap mimin semai mangat deh. Sekejap le wamya udah seni lakukan. Jadi nanti kisah mian awal ni, atau kisah mian itu entik lagi kau cuci piring satu yang. Nah, tahu perlu lakukan apa? Wanita udah sini lakukan. Tahu zakat itu kisah segan zara tu dia udah. Tapi zakat dia udah itu kisah kau cuci piring mau tak elok kau cuci piring. Atau yang ema payah naik mulu itu tu tak yau sih, no, itu elok tu payah kau cuci piring. Tak elok na payah ni tua lagi, pulang kau cuci kan. Tahun ini cerewa, piannya satu yang mampir full duri satu ya. Nau zakai alahalat kisah tu engkau awi tu bahagia oleh cerewa. Cerewa ni seni, todu usah tua bime, tiap todu jia usah taku yun jor liza piang bime. Atau dia uji jia apa nama liza utah dicek apa le cerewa. Zakai ga tak kisah aku mah tu tu bura, tu ini ni tu bura mau tu tu jenon oleh tapa mih mauta jiga. Tuah aguma tu ibu bi, eri tu irane u tu atas dama biubin biang ni jenis ya. Tajang le, ekzake ema kedinginan ciri tu tak yau dor. Di ni cenderung tu kisah kereta u, hala. Kecuh hala, mungkin ya yang jitu so, mungkin ya jauh lah. Tapi ekzake lu biubin biang ni jenis ya lah. Ani nak buat apa? Ini ke biubin biang ni jenis lah. Ekzake tercet he tu ira, tercet he biang ni. Tapi tak kisah le tu tak cut he abis bayar. Tak kau le duit, tak kau le dam jauh ni lah. Tak kali nak buat omi aja abis ha tak kisah kau kau je ni bi mabjau ni zakai lu kau je pi mampu. Tapi zakai itu dah tu jari nama liya tak cut he duit, tak cut he abis jauh ni. Aje mau omi aja so abis abis le ni lah mahu. Kali mau abis aja jiji tak kisah ni duit tak cut he. Aje tak cut he tu dah abis jauh ni lah. Zakir tak kahre berdua, tak kahre dalam jauh ni lah. Tak kahre jero, ala nak buat orang mian atau ha suri tahu jazari, payah naik mulu abi, atuh dah dekai payah ni jenis siapa? Aik payah ni jenis si mata kisah bab yole, Yesus kali, no, itu di Abraham itu apa sih tinhen dia, jadi berkat ini nama jenis Yesus di ini mau tayau. Tahu jono di sekarang mian payah, ala, jangan mah Abraham itu alu kisah alurai orang mabiyau. Zakir ni, sesen ni, kahkau ni, amiud miwa Abraham itu mi. Zakai Abraham yang tahu juga,
Pedro mabiyo, Yaakov mabiyo, Yohan mabiyo. Bhajam Abraham ya taabiyo le shene. Taki ishu kete man shen shen the khenpi yongji ila khane duwa phayyata apse kwe ishi de swa taambiyo. Te loga ma nire zage. Loga dalu nido nyale taki ishu yare ka phayyata apse do ay phayyata ye kaunji du khan zaha. Toh bzaka da phayyata alu ora mo na longa le phayyata apse yadi. ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေဟာလားဖယားသားဖယားသမီးတို့အော်ပြီးနှလုံးသားဩဖယားသားသားဖယားသမီးရှိရမယ့်အရေးသူရှိရလားအဲ့လိုရှိမှတခေရှုကဘာပြောမလဲဤသူဒီအာဗြဟံရဲ့သားအာဗြဟံဆိုဖယားသခင်ကိုပုံဆောင်တာတခေရှုယုံတော်သူကဖယားသားဖြစ်တယ်ဆိုအာဗြဟံရဲ့သားသမီးဆိုဖယားသားသမီးဖြစ်ခွင့်ရတာတောင်းဒီကနေ့စကဲဆိုတဲ့သူကငွေကိုစိတ်ဝင်စားရမယ်သူဒါပေမဲ့တခေရှုစိတ်ဝင်စား ဇကဲဆိုတာကသူများရှိရနှိုက်ထုတ်တဲ့သူဒါပေမဲ့သခင်ယေရှုတွေ့တော့ပေးတတ်လာတယ်ဇကဲဆိုတာကလူတွေအများရှိမှယွန်စရာကောင်းတဲ့သူဒါပေမဲ့သခင်ယေရှုရဲ့အလွန်ချစ်မြတ်နိုးခြင်းသူခံလိုက်ရတယ်ဇကဲဆိုတာကလူတွေမနစ်မြို့လွန်းလို့ချိန်ဆဲခြင်းခံရတဲ့သူဒါပေမဲ့သခင်ယေရှုနဲ့တွေ့တဲ့အခါအာဗြဟံသားလို့ခေါ်ခြင်းခံလိုက်ရတယ်ဒီကနေ့စကဲတတရရစရာမရှိအောင် လောကကြီးမှာဒုက္ခတွေထဲမှာလူတွေရဲ့ဟာလာမနစ်မြုပ်ခြင်းထဲမှာနေတဲ့သူတော်သခင်ယေရှုနဲ့တွေ့တဲ့အခါသူ့သက်တာပြောင်းလဲပြီးအဲလောက်ကောင်းကြီးတွေခံစားရရင်သင်ကအမြင်နှုတ်ကတော့နားထောင်နေသူတင့်တော်ဒီထက်ဘုရားပြင်ဆင်ထားတယ်။ဒါကြောင့်ဇကေကဲတို့တကယ်အသက်တာပြုပြင်ပြောင်းလဲခြင်းနဲ့နှစ်သက်မှာဝန်စားမယ်ဆိုပြီးဘုရားရဲ့ကျေးဇူးတော်တွေဂယုနာပို့ပြီးကျွန်တော်ဗာလေခံစားရမှာဖြစ်တယ်။
ayong sai ku mau bu. Zakia le tu miao mati ya kongkau chenai mawe dah dalam ni tuan amu. Tapi isu ni tuiro, jari ya tu piang bi tuan. Tu tada lawa totally change. Atat tada piang ni tuan. Lajang tu karunga, jodoh ama piang sih tuan sih tuan. Eri piang sih ujua dari ya tu khusus piat na lala tempia, song piat chen kayu tuan. Ada jom jauh ini orang jual duri halah, ini pinjaman sih sih lah, bi ini pada nak tempat jarak. Tapi cuma di pada nak cawang, tapi jual lom tak khatul le le lah tempat. Tempat jarak pinjaman sih abg orang itu jual orang duri. Karena ngam mana panik le tanai jual kuen le mangga rutui mangga. Jual ye kuen le ati pun awam rutui mangga. Agon orang lah jual. Minum ini tempat jarak pada ngam fashion bi mana. Ha, pinjaman sih fashion bi mana so, alam ada wajah bi lah jual. Aje macam tu jualan suwi. Di bawah tanah, beri jual jual dah, alah biola di jual dah, alah biola di bawah tanah, oh beri cengno, ajaun dah ambil ni lah. Orang binya siap biola ke? Mana panik leh tanah ini, minum ngah, di bawah tanah sih sembih mel. Aje macam beri naun ini leh tanah ini, mah jual dari suwi binya sih belum sih sembih mel, suwi alah sam ni jat. Aje macam beri binya sih iya, jual dari alung, alung jizya kau ni hata piala alung ni cukup piala. Ha, jual dari ada bocah, laku di TV jira. Bila bila binaan siapa, eri hata ubeh, nampak jenis apa biar. Ha, dua jenis ni jira. Eri binaan siapa, eri jira kau ni biar, teriak jenis tak biar. Tapi mizira. Nampak zuru dah jenis biar, mizira. Biasa mana jenis jauh, lama mizira, ramai jenis. Aje mana jual dari awak tak biar. Pinjaman siapa cenderung biasa nak pesen bima lepior eh, di hatta biasa lawan tu kubeh ngah galau pior ah, cenderung naik orang wah ni. Orang pinjaman siapa aje mahwe, erap siwe, erap siwe. Ha, orang jual dari pior balai, erap siya balai. Minum ngah jizya ngah galau pior, minum ngah galau macam jaro, macam jizya nak malah. Jodoh apa beli le, isiwe. Macam cawu beli doai, isiwe. Pablo, ayi jawab bida, ya yo segelung cawir doh, segelipun ni dah leh. Minum kau piat dah nanti kau leh, minum ngaga lau jawab doh bivo. Paman segelung cawir siapa masih doh leh. Minum jizya dah kau ngaja ibu orang, minum masih doh malah. Ini lupa piat dah nanti kau, kena kena cah, dah jodoh abi. Enam minum pelai doh. Minum dah yo kau ni teh taro, batu lu leh. Di piat dah nanti doh lah, masih doh. Tapi minum di bawah tu, boleh malu, hala. Guna hada tu kurang, ngah ngah, jauh, masih lor, tidur bawa. Dah masanau, hala.
ตานิพพสิรอถ้าไล่ดอเมนูไอ้ปยัตนาก่อนเนี่ยแท้มามณีเว้เนี่ยไอ้ปยัตนาโหมสร้างซะเว้อฉายาโหสร้างซะพี่อกางซုံးอัตเช่เมนูปยัตนาโหมิดตัดตัวมาเอ้อล่ะผีเว้ยยั่วตาริอ่ะตะโบปอกโมเลนน่ะเนี่ยตรุดิปยัตนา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 ตะเฉิงลงด่าเว้สร้างซะรอปยัตนาตรุนายตัวล่ะ ကြီးစရာဟာတော့ငါးချိန်စက်တိုက်ပြောရင်တော့မရှိတော့ဘူးလေဒါမဆန်းတော့ဒီလောကကြီးမှာလေချက်တော်ကြီးကိုပေါ်မှာဒီပညာရှိကြီးပြောတဲ့စကားလို့ပဲခဏခဏကြားရတဲ့ကြောင့်နေလိုက်တော့ထားလိုက်တော့ဒီနေ့လောကကြီးမှာအတ္တတော်အရာနဲ့ဖျားခင်ကိုယ်ကောင်းဆုံးလုပ်ပေးမယ့်အရာဖျားခင်ကိုယ်မိသားစုကိုယ့်ရဲ့အတ္တကိုယ်အနာဂတ်အတွက်ပြင်ထားတဲ့အရာတွေပဲသင်စိတ်ဝင်စား ဒီပြဿနာရဲ့ကွန်ရက်ထဲမှာပဲတစ်ချိန်လုံးစိတ်ဝင်စားတော့သူမဖြစ်မိဘူးလို့ရယ်ဇကေးကသူ့ရဲ့အခွန်ကောက်ဖို့မတရားယူဖို့ဒါဘူးပဲသူစိတ်ဝင်စားတော့သူသခင်ရှုနဲ့တွေ့တဲ့အခါအသက်တော်အသက်တာကိုသူစိတ်ဝင်စားသွားတယ်အသက်တော်အသက်တာနဲ့တကယ်အသက်ရှင်သွားတယ်ဒါအောင်အာဗြဟံလို့သားလို့သူခေါ်ခြင်းခံရတယ်အဲ့ဒီအားလုံးချိတ်ဆက်ပေးလိုက်တာဘယ်ပင်လဲတဖမ်းမယ်မယ်တောင်းနေနေကျွန်တော်တ
ပြဿနာရဲ့ကုံရက်ထဲမှာပဲနေပြီးတော့ခေါင်းကိုက်နေတော့သူမဖြစ်စေနဲ့တင့်တော့ဘုရားကကောင်းကြီးတဲ့ကျွယ်ဝခြင်းတဲ့ကြမ်းမာခြင်းတဲ့အနာကတဲ့ပြင်ဆင်ထားတယ်ဒါကြောင့်တင့်အိမ်မှာရှိနေတဲ့ပြဿနာတင့်မပြီးနိုင်သေးတဲ့ကိစ္စတွေကိုဟာလာဟာသာတဘုံငါးကကြားသလိုမေ့လိုက်တော့ Let it be. Talido. ကျွန်တော်နှစ်ဖန်စနေနေ့ကျွန်တော်နနအဲရောအဲ့ဒါလေးမပြောခင်ပေါ့နော်ဒီတဖမ်းပင်ရဲ့အဓိပ္ပာယ်ကတော့ဗာလေပံ့ပိုးပြီးသောတဖမ်းပင်တောင်ဒီကနေ့ခရိယသတ္တမှာကျွန်တော်တို့ကပံ့ပိုးပြီးသောတဖမ်းပင်ကဲ့သို့သခီရှုနဲ့သူတစ်ပါးကိုချိတ်ဆက်ပံ့ပိုးပြီးသောသူဖြစ်ဖို့အားပေးခြင်းပါတယ်ဘုရားကောင်းချီးပေးပါစေကျွန်တော်နှစ်ဖန်နနချောင်းနိုင်ခွဲမှာကျွန်တော်အသင်းတော်မှာအာယုံဦးနဲ့ပ
ပါတယ်အပတ်စဉ်ပြင်ဆင်ထားကြောင်းဖော်ပြလိုပါတယ်ကျွန်တော်နှစ်ဖန်ညက်နေမြန်မာစံတော်ချိန်၃နာရီခွဲမှာတော့တဖမင်းနဲ့ပတ်သက်ပြီးတတိယတစ်ခုကျွန်တော်ဆက်ပြီးတော့စင်ဂျင်လေးလာခွန်အားယူမှာဖြစ်သလိုတချို့လည်းကျွန်တော်ဂျန်ညွန်တောင်းနေသူတွေကိုပြီးနေပါတယ်ဂျန်ညွန်တောင်းနေသူတွေကအများကြီးဖြစ်တဲ့ကြောင့်တင်ဒီကနေ့တောင်းပြီးချက်ချင်းမရလဲမပူနဲ့မနှစ်ဖန်သဘောကဆိုရလာမှာဖြစ်တယ
တကြောင်အဲဒီချမ်းပိုက်ကိုနေ့တိုင်းဝန်ခံပြီးတော့သင်မိသားစုအသက်တာတို့တစ်နှစ်တာလုံးဒီချမ်းပိုက်ကိုဝန်ခံပါသင်ရတဲ့ချမ်းပိုက်အဖြစ်သင်တို့ကိုဘုရားသခင်ကအကောင်းကြီးအကြီးကြီးပေးပါစေလို့စွတ်တောင်းကောင်းကြီးပေးလိုပါတယ်ဒါကြောင့် Messenger တို့အဲ chat box တို့ကနေပြီးတော့เนาะချမ်းညွန်တောင်းတဲ့သူတွေမရသေးလဲစိတ်မပူနဲ့ကျွန်တော်ပို့ပေးမှာဖြစ်တယ်ကျွန်တော်အများကြီးကျွန်တော်ချမ်းညွန်နေပို့ပေးနေရတဲ့တကြောင်တင့်အလှည့်မရောက်သေးလဲကိစ္စမရှိဘူးရောက်လာမှာဖြစ်ပါတယ်တချို့လည်းမရသေးသောသူများ Messenger ကနေเนาะ chat box ကနေเนาะကြောက်ရွံ့ Fake Baptist Church ကနေဝင်ရောက်ပြီးတော့ချမ်းညွန်တောင်းနိုင်ကြောင်းလည်းပေါ်ပြလို့ရတယ်နှစ်သက်နဲ့သက်ဆိုင်တဲ့ကောင်းကြီးရှိသောချမ်းပိုက်များကိုကျွန်တော်စွတ်တောင်းဆက်ကပ်ပြီးမှရွေးချယ်ပို့ပေးနေတာဖြစ်တယ်အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ။ငြိမ်သက်ခြင်းရှိပါစေ။ဆုတောင်းကြပါစို့။ဘုရားသခင်ကြည်ရှိသူအားလုံးရဲ့နှလုံးသားမှာနှုတ်ကပတ်တော်မြင့်ဆွဲစေပါ။တိဆောက်ဆယ်ဖြစ်စေပါ။ဘုရားရဲ့ဤနာလက်တော်အားလုံးကိုစောင့်ထိတ်ပါ။ဒီသဖြင့်မြန်မာပြည်နဲ့တကမ္ဘာလုံးကနေကြည်ရှိတဲ့ online ပရိသတ်တွေကောင်းချီးပေးပါရစေ။ဒီကနေ့နှုတ်ကပတ်တော်လာကြည်တော်အတိုင်းကျွန်တော်ပြဿနာတွေကိုပဲတစ်ချိန်လုံးအကြောင်းထပ်ပြီးစဉ်းစားနေတာမဟုတ်တော့ဘဲနဲ့ကိုတော့ကျွန်တော်ကိုပြီးမဲ့အနာဂတ်သစ်ဘဝသစ်ကြွယ်ဝခြင်းသစ်ကောင်းချီးသစ်ကျန်းမာခြင်းသစ်လှပတဲ့နေ့ရက်တစ်တူကိုသခင်ယေရှုရဲ့အဖင်ယဉ်ခုံစွာရှောက်လန်းတတ်သောသူများဖြစ်စေပါ။အထူးသဖြင့်ကြည်ရှုနေတဲ့သူတွေထဲမှာမချမ်းမာတဲ့သူရှိရင်ယေရှုနာမနဲ့ရှိသမျှယောဂအကုန်ပျောက်စေပါ။ဥကောင်းကနေခြေပြားတိဖြစ်သမျှဝေနာအကုန်လုံးချမ်းမာစေပါ။အထူးသဖြင့်ဒီကနေ့မွေးနေ့ကြောက်ရောက်တဲ့မွေးနေ့ရှင်ကိုရသမီးနော်တန်တာအီးကိုကောင်းချီးပေးပါ၏။ဒီကနေ့ကြောက်ရောက်သောမွေးနေ့မှာလည်းနှစ်ပေါင်းကာလဆက်မြတ်သခင်ကိနာကောင်းချီးခံစားရစေပါ။ခင်မွန်းတဲ့မိသားစု
Anong po kaung jipiba luk sao ni re luk di maa tuta au miin siba kura ta soli to kaung jipiba te mong po maa kwe ka ba yani muni maa di ni ya taing piha ye kaung ya chen khan zaya ziba sani de no ila tira ne kwa mi ba miya pete u ronel tonle muru gu ta vi kaung jipiro mu ba a tu tpe pa piha ke ku tiha luen di kini chay ute muni maa di piha ye gyu na kaung jipu yu khan zaya ziba chana me mo po piha bime muni shi anong kaung jipire Mengelar ni pada lecak atau tu alung kaum cipi dia, bung nombor satu tu dia cang sihir mida suri kaum cipi bar. Nanti muka ayah siapa ceru, tenoye tenju cete. No dura bung nombor satu cang cang sihir mida suri nanti mupi romu ba. Tu ye zaman awam yang zopi songlu, awmi buat si jenah panik lemah pilu me awmi buat masa anu bawa kaum cipi romu ba. Atuh pe papiya ceru tenoye, awi tanah cete legu ma ceru. Orang kali siapa re, eri orang. กูขั้นนี้เลยลึกตาเสียยาวเจ้าก้าวจีบีบ้าป้าวันนี้มีก้าวจีบีบ้าทั้งมันรู้ว่าตัวยามยาตาอยู่พิจารณาเข็มพิเศษน้องมือบ้าอันที่ดอลลี่เนี่ยกว่ามีตาจูมีก้าวจีบีบ้ามาเชอรี่ซูมีตาจูมีก้าวจีบีบ้าอาทิตย์เพื่อกูมามองโนบโซทีรู้ยัดตัดจ้าก้าวจีบีบ้าลงงานวันนี้เว้ยแม่กูรู้ตาจีกูมามองยัดตัดจ้าลูกมาตัวตาเอาเงินเลี้ยก้าวจีบพิเศษบ้าอันที่เอ็ดดีน่าเข้มงวดในอังกฤษเนี่ยกว่ามีตาจูอาลุงบอกก้าวจีบีบ้า ซอมเมลวินอิมารีดูยัดตัดจ้าก้าวจีบีบ้าพี่ใหญ่เล็กตัวอาลุงกูสั่งเทียมมาเมื่อวานปีนี้กว่าจีกูก้าวจีบีบ้าออนไลน์งานนี้สุดท้ายจะเดือดจ้าตัวดีอาลุงยังสุดท้ายงานนั่งยองบ้าเนี่ยนักวัดตัวชิชูตัวตุ้มยาก้าวจีบีบ้าดอกเด็ดดอกเข็นนิ่งยีเนี่ยกว่ากรอทุดเพียงพับยาเนี่ยมาพี่เด็กกรอตมีจีตบุมารุมาสับมิตาสุดที่ที่บอกมาก้าวจีบีรอมุบ้าพี่ใหญ่เล็กตัวดีอาลุงกูสั่งเทียมเกะกรอยังกินน้ำก้าวจีดีชิชูตัวตุ้มยาอ
Podu Dalgao Myanma Pi ne Kaba Ji Podu Dalgao Kala Sin Myin Kaung Ji Phya Phya Ta Yauk Di Shit Di Ni Ba Si Do Amen Jesus De Mare Jesus Khwan Yu De Dhamma Parita A Long Go Phya Thakin Ta Pi Kaung Ji Pi Ba Si Charu Pyan Le Twi Sou Ja Ba So Yeah, may my game be Jesus.